อาตนาโดนิณท่องงาอย่างงาเสดตะคุณีก้อสาตะกระดิท่องตัวยาคนเสดตะคุณีปยาดูลาบิโจสติเยสังเจ้ามิวเนหงลันยักเวปั้นไหลอายุโดวุตินจีอิต้องเสงงาเจียมยอดเสียงจิมบะพิโลอัติเสียงเสียงเสียงตา ชวยเต็งกันลู่เราเมืองลานเนี่ยสั่งเลี้ยงเวชเชียงจีนบาปิโลอดีตยาอุยันธรรมะตะเบงขันดาเวสัญญาอุโยเนสัญญาลังอมัตยานเซชิปัตมาตะเกลอนดูพากันจีอุเอมองมีกันจีต่อตั้งสิขมุนอุโสวินดูอาจีสุเวสนิพเชตุดอกขมจงเอตาตมีมีพิจารณีมองอ๋องเฮมีมาพิจงมอง มองหันกูท้องมองเย็บมันท้องมีด้าสุรุยอเมดะฐานะธรรมะฐานะอภิเษกข้อจะอัตโตเจสวันตติสิทุมะเอาในจริงแต่ยาดีตนาโดที่กันเนี่ยเดี๋ยวว่าตัวเองขันดาวูช่วยพ่อหนอตะเคียนเสนาเมียพยาอิมหากรุณาโกงโกอายุมจุกาติจูเพื่อโสอัตโต วันนั้นปนามะอดีตกาถาโกยุสุปุโสเชมเชนสัตติญญาญาอังโยกะปะโกติหิบิอะเปมิยังกาลังกรณโดดิโดกะราณิเคระกะโดโลกะหิดายานาโทนโมมหาการุณิกะตะตะตา โยนาโทวินียะมยาสวาตัตวะอิฉันนาสีปาลุลาดาวดากงบองคาทะพิณนาทามีญาจินสินโนมยะพยาธิกัปปะโกติหิบิกะเรกะวาอะเยด้วยอะตินชาโดพิณโนแลอะเปมียังเยด้วยไตตาพอพยาจิงงามะสวนไหนมาโด กาลังเลอติเฉยติณีกวาสีจาโตกาลปัตโลโลกหิตายตัตตาโลกะอิอโจสีวะอโลงาอดิโตกะราณีโอสาตะฉิละอิงกามิตรจีมาตะมีตานินตถาสนีสุญญีหิหุเจติธะเวงาตวยอสุอลงแคยะโนมุโรโก กรณ์ดอพยาพิยันยิ่งจะโจกอัตถุดอมุยาดีพิเศษเขียนเลขเชียนลงอัตตาสงเลยนั่งลงเสวังกุโรอิปิมันยินดูกระดอบว่าดานันจิงพัญญาสวายอดดอมุเกียชาลีบีมหากรุณีกัตตาตัตวามยาเยวตาเกตุตนาชิกิมหากรุณาเชมพิโดมุโด ดานาดาตาวินิยามยาสวาตัตวะอิฉันนาสีบาลุลาดาวดากงบองคาตะพิณนาทามีญาโทสินโดมยะพยาอานโมยุติปยองปยองมังโกลโยภิกระโยโจสิโคจินติอัตถุเบเวดุสินสิเมตุยผิดบาเสดะดี เยสวนตัดดิสิทุมะเอาในดีดีสังเกตุงาโบราณยศกุโรไรปาลีสกาตะคุอันนี้เนี่ยต้องนุ่งทาเรสกาวนั่นนั่นอัตุโรสินาดิสิตวาสะเลเบติตุขันสุเรพยาเล่าโนบวกะ ไม่จ้าเกเรปาลีสกาโกยามาโลตื่นเลยอดโลอธิเวปยั้นอยู่ไล่แม้สวยเยสวนตัตติชุมาเอาနိုင်เลยลูลอกะลูเยโลဖြစ်လာတဲ့အခါမှာစွန့်ဤတတ္တိဆိုတာလူတွေမှာရှိပါသို့တော်ထိုစွန့်ဤတတ္တိဟာလူတိုင်းမှာထုတ်သုံးနိုင်သလားဆိုမသုံးနိုင်ကြ
ดูรถตัวเราเนี่ยมีอะไรก็มีมีเสียงตัดดีกว่ายงจิมูอากูมูมิสิวมิสิที่ด้วยจ้ะเพราะว่าเคยเช่าหลังเนี่ยเข้ามาพิเศษแต่ส่วนนักคุปโยโลเดียเข้ามาพิเศษเข้าเจ้าหลังเราเสียงเล่มยาวลูกเอชงเป็นนั่งเอเดเซ่สบิโรเล่มยาวทวดเบี้ยจ้าดาริมยาเด้อ ลูกว่ายาลาบีโร่ดูดาเรียจีเชนโร่สวยอะไรอดีตปีนี้คือสกานเนี่ยเปลี่ยนอุณหภูมิอุณหภูมิสุดเลยสกานเต็มสาบเปลี่ยนเลยสกานบ่เนาะอุณหภูมิก็มาเลยตอนเนี่ยทั้งหมดอดีตปีนี้สว่างอะไรสีบานเลยตอนเนี่ยทั่วอดีตปีนี้สว่างอะไรกูต้องไม่ใช่ในเบนเนี่ย แต่ผมไม่ใช่เรื่องอะไรเนี่ยลูกว่าจะคือกงสงสัยจ้าเลยตัวเราเส้นเองก็รู้มีเนี่ยเลยมีเนี่ยสุราด้วยชีเลยมีมหัพพูตัวเราเส้นตัวเราไม่ได้มาสวัสดีเทพสักคู่ลูกสุดเลยเป็นเนี่ยอะไรตัวเราเส้นตัวเราไม่ได้ฮะสามเป็นเนี่ยเนี่ยเว้นซาล กบาลก็ยี่ตะคุลงูอันนี้เอาเลยพันเจ็บปีเราจีไรเดียกามาแต่กบาลมาสีเดียลูดาเดียฮะบาริพินิจจาเดเลสุราฮะยินดีจ้าพออีโดเดรีที่กันเองเข้ามาทีวีชินสิบไทม์ปีเราจีนี่เดียกา เป็นไงงามมาบาปเช่นนี้เป็นไงงามมาสโนริจานี่เป็นไงงามมาเลดายนี่เป็นไงงามมาเยจีนี่เลยสุดละมันมีเงียบอยู่ละตามเงียบเลยสุดจะใช้เด็ดดีตานี่เงียบนะเนาะยศสาวพี่อาดูแต่แกได้ว่าสักคู่เป็นเงียบเลยตุโรสิมปกุริอะตมาริสว่างอ่างกูต้องชาบีโรสักจะว่าลายตะคือลงกูพันเจ็บปีโรตุโร จิสุไลเดียข้าจารย์ลูดาเตียนลงตัวบ่ตัดวารีตัดดาลกายีตะคุลงฮะลูลกายีเรื่องเว้นอะไรลูเรียนเมียเดลูทัดตัวอะไรลูเรียนเมียทัดตัวบีโรตันเนียมาพยายามวิพากษ์อะไรอยู่เรียนเมียเลยทุตันเนียก็พยายามไปบีโรลูลกายีเว้นเอาอะไรอยู่เรียนเมียเอเดลูเมียเดอุยเดมา ปาริกะมีอันนี้เดเลยดูดีกะมันเส้นราจาลูที่กันนี่คือดูอุยดีเราโตนี่ละฮะลูกว่าฮะอยากให้เรารู้เรื่องเดชัวมาเทียนมือบ่ตัวโตโลกามาสีเดตรีสันอุยตรีสันดองสปีชีสีเดียมีอะไรกงลงมาหัวเป็นเนี่ยแต่มีอะไรเนี่ยเว้ยได้ด่าจีบ้าสวัสดิ์ปวัตสิสุเรตตะวันลีเดทวินเนี่ย กบามาสีเดอ๋อปวัตสิเดทเวนมาสีเดปวัตสิเกาหลีเอเยด้วยเนี่ยแต่กบาลเรามาสีเดลูดาเรียเอเยด้วยเพฮาปูมีอะไรนั่นเลยปวัตสิถ้าจำอยู่ได้เวสีเดเนาะปวัตสิมาเลยเวอันนี้มีอยู่สีเดเนาะอันนั้นมีอยู่สีเดเนาะกาหลีมีอยู่สีเดเนาะจีมีอยู่สีเดเนาะตุรกีสีก็งงจีไรเมื่อสุ่ย นี่เรื่องที่สั่นอิมพูนอ่ะเออเดี๋ยวภาษาคุณเนี่ยชี้ไล่เดียข้าจารอแล้วก็มาสิ่งเดียวดูดีฮะลูกว่ากูแต่ขณะนี้ยาวลาบีโร่มาตีร้องไม่ปงมาโอร้องไม่ปงมานาร้องไม่ปงอายุงกำกงยาริมาพิอลูปาลูตีตัวจารเรียข้าจารอเป็นไงเย่ยาวยาวยาวตัวจารเรียปกุริกามยาเรียแต่ก็ เล็ดด้วยมีอะไรเทวาสักคู่มีกูรันเทวาสักคู่เป็นยังยาลูกชิเมสุเลยที่ได้ไม่มีอ่ะเอ็มดามมีเนี่ยตอนเที่ยงนี่บีโร่ทุกตอนเช้ามาสิเดียวเดียวดูมูมีเดียวตอนเที่ยงวันนี้บีโร่มามาลุยจิตาบีโร่ชินิเมสุเนี่ยลูเรย์เอเน่เว้นตัวละเอ็งอ่ะทัวร์ละละแล้วโมยาวตัวละแล้วโมปีตัวละถ้าเรื่องมีเนี่ยจะรู้ไหม
ตัตตะโลกะยีตะคูลงเนี่ยลุ่ชาตวาละณีหมู่ดิอาลงโถเทพสัจคุสุเรเมียนกวินเจยีเดด้วยมาอกงลงหาทินชาปอณีเดเอริโลทินชาปอณีดาเล็ดฤติสิปิ๊ดออกมายัสสะพะยากะดิสึกาโกขอเดลุบวะกะณีเตซ้องปิ๊ดอลุบวะเปลี่ยนผิดเดปกโกหาอลนเตยามะเน่เดเด ลูกบัวก็ตีพี่တော့อเปเล้บုံยောက်ตัวราก็มะเด้บลาวที่มะတော့ဆိုလို့ရှင်ยาไข่นုံเนี่ยไม่ပြောไปมั้ยลูกบลาวที่มะတော့ဆိုလို့ရှင်ยาไข่นုံ 第六阿修塞的哈，用几些啊？信来嘛不啦？路没几没，所以说，阿修塞哈，阿教我嘛目的呢？阿教的呀，各位心扎起。第个呢，去表白、宣白的，多来路呢？第二位来的路，比如讲，不我们阿没听。大喏。 แต่เราเดินนั่งเฉยๆเลยยันตีเลยแกเดียวเวลาเรื่องเนี่ยมาลาเรื่องดูกามยาลาเรื่องดูกามยาอารมณ์ตะกบาลงูนั่งบีโร่จีไลเมสโลชินยามาตะนังงานเนี่ยเป็นมัจฉิเนี่ยแต่ถ้าโลกายีตะคูลงูจีไลเมสโลชินลูกวายาลาบีโร่เดียธรรมนายาเดปกัวติยาไข่น้องเราไม่ใช่ โก้เสกโก้ยาไข่น้องอ่ะเตียธรรมมันนานไม่เนี่ยลูกว่าลูกโลกอโลกิสสารนี่เนี่ยชุบไปลูกกามกงอายุนี่เนี่ยเปล่าลูกป้าลูกบัวตะคู่ส่งตัดตัวจ๋ามาเด้อำมันไดซึนซาไม่จิบูဆိုလို့ရှင်เฮ้เตียเวหลุมะเด้อลูกดิโลทิ้งนี่จ๋าเนาะเอ๋ดาก็ตริตันเวก็ยาผู้ပြောတာပါ ဘုန်းကြီးတို့စာပေအကျမ်းခံထဲမှာရေးထားတာရှိတယ်ပမတ္တတ္တသနာမစတ္တာရောအပါယသကခေဟသရိတာဆိုစင်္ဂလုံးလေးအလုံးမှတ်သားစရာကောင်းပမတ္တတ္တကုသိုလ်ကောင်းမှုလို့ဖို့ရမေ့ပြီးတော့ကာမဂုဏ်အာယုန်ကိစ္စတွေနဲ့၌မေလျော်နေတဲ့လူသားတယောက်ရဲ့အဖို့စတ္တာရောအပါယငရဲတရိစ္ဆာန်ပြိတ္တာအသူရကယ်လို့ဆိုတဲ့အပေလေးပုံဟာ ตะกะเกหะตริตาโกเอ็งเนี่ยอลาตระตุบะเด้โกเอ็งส่วนเฉิงตันเปลี่ยนจ๋าเว่หม่อล่ะตะชาเนียณีได้เฉิงเนี่ยเอ็งณีได้เฉิงหาตะชาเนียณีได้เฉิงก็อมตะเมียเอาเอ็งณีได้เฉิงก็อมตะเมียเด้ตะชาเฉิงณีได้เฉิงก็อมตะมันเน่เด้บ่เอริเดิบเว่กูเปล่าล่ะ ကိုယ်အိမ်ဆိုတာကိုယ်အမြဲနေတဲ့နေရာဖြစ်တယ်ပေါ့တခြားနေရာဆိုတာခိတ္တခဏသွားပြီးတော့တရားစာနှစ်ရက်စာတလတံနှစ်လတံဒီလိုနေတာမျိုးဟာတခြားနေရာနှစ်လရှိကြစွာနေတာကကိုယ်အိမ်အဲ့ဒီအိဗယ်ကိုကြည့်မယ်ဆိုလို့ရှိရင်သူကပမတ္ထတကုသိုလ်ကောင်းမှုလို့ဖို့ရမေ့တရားနှလုံးသွင်းရမှာမေ့တယ်ဒါနကောင်းမှုလုံးဝမမေ့နေတယ်သီလစောင့်တည်ရမှာမေ့မေ့တယ်ဆိုတာစိတ်မဝင်စားတာမလုပ်ဖြစ်ဘူးမ
Eri Boguri, poor Belebum, are going to have a look to Lupura, no? Em, yes, of Yago Ranguale. Lute in Lupita, dear kind of Lopeshi. Lute Vito Benga Yota, Yakino Miaji. Eraha, yes, of Yaga, Mansa Bido, Pura Mobu. Devasaku, Benin, the Loka Longo.
ยัสสะพยากรณ์มะจิศีลนุรุธะมะเถมยันตุสุยตะคะตะคะจิสัจจะวะละตะทองสัจจะวะละตะทองสุยเน่ทะหมอลูล้องกะอะต้ายอ้อยตะคูเด้เถจิดาหมอผู้สัจจะวะละกะบาตะทองโกตุ้ยเดชะสัจคุอะเบญญ์เน่ผั่นเจ็ดปี้รอจิไลดา ไอ้แท้มาชื่อเนี่ยตัตวะฤาหลุช้าหมู่ฤาตะลิวิชั่นเนี่ยมาป้อล่ะตะโลอกုံลงทินๆช้าๆเนียนเนี่ยอ่ะดิบ่เอริเนียนเนี่ยอ่ะฤาโกฉิปิ๊ดลุล้อกะไอ้เจ้าอ่ะเปียวหน่ายเนี่ยตรุเอ้อแล้วลุตัตอ่ะเปียวหน่ายน่ะมั้นซะเปียวได้ตัตเปียวน่ะမျိုးမဟုတ်ဘူးကိုယ်တိုင်မျက်စိနဲ့မြင်ရပြီလက်ကဲ့သို့တမာရိစွမ်းအားရှိတဲ့ဒိဗ္ဗဆက်ခုဆိုတဲ့အဘိညာဉ်နဲ့ညင်တာ ยัสสะพยาธิคินโกรมยะกะยะถากัมมุวะกะกาลิโยสว่าตัตตวะริบงวะยောက်ตวาจะบงนี่เนี่ยปัตตะပြီးတော့ကြည့်တယ်ဆိုတာလည်းပဲဒီဒိဗ္ဗဆက်ခုပဲဒိဗ္ဗဆက်ခုเนี่ยကြည့်လို့ရှင်ဒီလူတယောက်ဟာသေဆုံးသွားပြီးတော့ဘယ်ဘုံဝါရောက်သွားတယ်ဆိုတာမျက်နှာနဲ့จุတင်ပြီးတော့လဲခံမှန်းလို့ရဟွတ်จุတင်ပြီးတော့ခံမှန်းလို့ရတယ်ဆိုတာသူ့ရဲ့လောက်ရတဲ့ကိုကြည့်จุတင်ခံမှန်းလို့ရ ဆိုပါစို့ရွှေတကုံဖရာဘက်ကိုဥတီသွားပြီးတော့ဥတီနေတဲ့လမ်းကြောင်းမဟုတ်ရှောက်နေတဲ့လူတယောက်ဟာတနာရီလောက်ရှောက်ရင်ရောက်မယ်ရွှေတကုံရောက်မယ်ဆိုရင်ဘေးလူကသိတယ်အေးဒီလူဒီလမ်းကြောင်းတိုင်ရှောက်သွားရင်တော့ရွှေတကုံဖရာရောက်သွားမှာပဲလို့မပြောနိုင်ဘူးလားပြောနိုင်တယ်ဘာဖြစ်လို့လမ်းကြောင်းကြီးမြင်နေရတာကို ဒီလမ်းကြောင်းကြီးပေါ်ရှောက်ရင်ဒီစခန်းရောက်မယ်ဆိုတာဒါကျင်းနေအဲ့ဒါလိုပဲမြတ်စွာဘုရားကဒိဗ္ဗဆက်ခုအဘိညာဉ်နဲ့ကြည့်လိုက်တဲ့အခါမှာဒိဗ္ဗဆက်ခုအဘိညာဉ်ရဲ့စွမ်းအားတမျိုးဖြစ်တဲ့ယထာကမ္မဝကညာနဲ့ကြည့်လိုက်အေးဒီလူကတော့ဒီလှုပ်နေပြီဒီလှုပ်နေလှုပ်နေတာဒီလမ်းပေါ်ရှောက်နေတာဒီလူဟာဘယ်ဘုံရောက်သွားမှာပဲလို့ဆိုတာမြတ်စွာဘုရားတအပြောလို့ရ မန်းစားပြီးတော့ပြောတဲ့အရာတွေမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကတယံအဘိညာသစ္စိကတ္တဝါပဝေဒေမိဆိုတဲ့စကလုံးကအလွန်အဓိပ္ပာယ်ရှိတယ်။တယံဘိညာကိုယ်တိုင်သိပြီးသစ္စိကတ္တဝါလက်တွေ့လုတ်ပြီးတော့မှပဝေဒေမိငါပြောတာ။သူများပြောတာကနေတဆင့်ခံပြောတာလည်းမဟုတ်ဘူးစာရဲရေးထားတာတွေ့လို့ပြောတာလည်းမဟုတ်ဘူး။ကိုယ်တိုင်လက်တွေ့သိပြီးမှပြောတာလို့ ဒီလိုခေါ်တာเนาะအေးဒီကနေ့ဘုရားမြတ်စွာဟောတဲ့တရားတွေထဲမှာနတ်နံအတုရောစိနာတိရေစွမ်းတတ္တိမရှိတဲ့လူဟာဘယ်အရာကိုမှအောင်းနိုင်မှာမဟုတ်ဘူးရေစွမ်းတတ္တိရှိမှအောင်းမြင်နိုင်တယ်ဒီစကလုံးကိုဘုရားအလောင်းတော်လေးဟာတရားကျင့်နေတဲ့အချိန်တုန်းကပြောကြားခဲ့တဲ့စကလုံးပဲ ဖရာဘုရားမရောက်သေးဘူးဖရာဖြစ်ဖို့6နှစ်ပတ်လုံးဒုက္ခရာစရိယာဆိုပြီးအကျင့်ကိုကျင့်နေ29နှစ်ထီးနှံကဆုံးခွာတယ်ဘာဖြစ်လို့ဆုံးခွာတော့ဆိုတော့သူ့စိတ်ထဲမှာတန်ဝေကဖြစ်เสียရတွေတွေ့ရဘုရားဝင်ဖတ်တဲ့ပုဂ္ဂိုလ်တွေကနမိတ်ကြီး၄ပါးလို့ပြောကြတာပေါ့နော် အိုမင်းနေတဲ့ပုဂ္ဂိုလ်ကြည့်ရတယ်ယောဂဝေဒနာနှိစ္စခန္ဓာရတဲ့ပုဂ္ဂိုလ်တွေ့ရတယ်သူ့အိုသူနာတေဆုံးသွားတဲ့အလောင်းကိုတွေ့ရတယ်တရားဓမ္မနဲ့မွေးလျောပြီးတော့ငြိမ့်ငြိမ့်ချမ်းချမ်းပြုံးပြုံးရွှင်ရွှင်ကြည်ကြင်လင်လင်နေတဲ့ယဟန်တော်ကိုဖူးတွေ့ရတယ်နမိတ်ကြီး၄ပါး ဘုန်းကြီးတို့တွေလည်းတွေ့နေတာမတွေ့ဘူးလားတွေ့ပါပါဘုရားကိုနားတယ်မဲ့ကို့အဖိုးအဖွားတွေရှိနေတာဆိုသူ့အိုးဆိုတွေ့တယ်ဒီအတွေ့မျိုးကိုတွေ့တယ်လို့ပြောတာမဟုတ်အတိညာဉ်နဲ့တွေ့တယ်အတွေ့မျိုးကိုပြောတာเนาะအတိညာဉ်နဲ့ပဲဘုံတွေ့လို့ကို့နေနားမှာရှိတဲ့အဖိုးအဖွားတွေကြည့်ပြီးဟောငါလည်းဒီနေ့အိုးအောင်မှာပါလား ဦးချင်းတရားကိုငါဘလို့မှကြော်လွှားပြီးတော့မသွားနိုင်ပါလားလို့ဆိုတဲ့တံဝေကအတွေးနဲ့တကယ်အသိဉာဏ်နဲ့
จิเมซอลูชั่นจောက်ผู้ไม่ก้าวไม่รู้ล่ะก้าวเนี่ยจောက်ผู้หลงก้าวเนี่ยด่าจี้ก็ดุผ่ายออกมาเว้ยเสยุนี่ตั้วจี้โหลลูไม่มาดิญีตะญูดุข์ยาวนี่แหละลูไม่มาดิด้วยลูนี่ก็ตึกไม่ทินมูเนาะตูตาอสามาโหลอเนไทไม่ตัดโหลโยคะยาโหลงารัวก็จำมาเลยดิลูไม่ผิดพูโหลไปทินญาล่ะ จำมาได้ลูกอ่ะไม่จำมาได้ลูกตูดาผิดถ้างาไม่ผิดพูโหลไม่เห็นเอ้อดูเถอะบ่ดอซะตีตัวได้ลูตองว่าดีลูอ่ะอสาไม่ช่องโหลเปล่าไล่ไปตาตะคู่ก็เปล่าตาซ้าไม่ช่องโหลตัวซ้าจริงอ่ะซ้าเสียมามันไม่ต้องพูเปล่าตาตะบาวะโอ้ตึกไม่ตวยหอกล่ะ တကယ်ကတော့အိုခြင်းသဘောဆိုတာလူတိုင်းမှာရှိတယ်လို့နာခြင်းသဘောကလည်းလူတိုင်းမှာမရှိဘူး။အေးလူတိုင်းမှာရှိတဲ့သဘောငါစီလည်းရောက်လာတော့မှာပဲလို့ဆိုတဲ့အတွေ့အလေးနဲ့ဆိုရင်တံဝေကစိတ်ကလေးနဲ့အတိညာလေးနဲ့တွေးလိုက်မယ်ဆိုရင်ကြောက်စရာမကောင်းဘူးလား။အေးငါခုချိန်မှနေပြီမဲ့လို့တော့ကြာမာဂျီမမာမာယောဂါဆိုတာဟုတ်လား။ တကားခောက်ပြီးတော့ဝင်လာတာမဟုတ်ဘူးတကားမခောက်ဖဲနဲ့ဝင်လာတာယောဂဆိုဘုန်းကြီးတို့နဲ့အတိပါမောက္ခထောက်တာတယောက်ဆိုဟိုသူ့ရဲ့ဒေသမှာစာသွားသွားပြတက်တက်ကြွားကြွားဟိုသွားစာပြလိုက်ဒီသွားစာပြလိုက်အမြင်မှာတော့တိတ်ကျမ်းမှာဒီထဲမှာပဲအာယုံစိုက်ထားတယ်ဘာယောဂါမှမရှိဘူးလို့ဒီလိုယုံကြည်တယ် တိတ်ကြမ်းမာတယ်လို့ထင်တယ်တရက်ကြတော့စာသွားပြရင်ဖယ်ရီပေါ်မှာဂရုသင်းမောပေါ်မှာရင်ပတ်တွေအောက်လာမခန့်နိုင်မရနိုင်အောက်လာအင်ပြန်ရောက်တဲ့အခါဆေးုံသွားဆေးုံတင်ဆေးုံတဲ့နေ့ရောက်နေတော့ဆုံးသွားမာမာကြီးကဆုံးသွားတယ်နော်ဘာဖြစ်လို့ဆုံးနှလုံးသွေးကြောတွေပိတ်နေလို့တကယ် အဲ့တော့ကိုယ်ကိုယ်ကျမ်းမာတယ်လို့ပြောလို့ရနိုင်မလားမရနိုင်ပါဘူးဗျာမသိတာသာရှိတာနော်ဒီကနေ့မှာအပိတ်အဆိုးတွေကအလွန်များအစားအသောက်တွေကလည်းကီမီကယ်တွေကြီးပဲလူလောကမှာအသက်ရှင်ရက်တွေဖို့ဆိုအလွန်ကံကောင်းမှအသက်ရှင်ကျမ်းမာရေးရဲ့အန္တရာယ်တွေကမြောင်များစွာဒါကတော့မြတ်စွာဘုရားသခင်ကိုလိုမြတ်ကိုယ်တိုင်ကလည်း စင်ရင်စင်းစားဖို့ပါဒီခေတ်ကြမှာဖြစ်တာမဟုတ်ပါဘူးလူဘဝအသက်ရှင်ဖို့ဆိုတာအလွန်ခဲမှာတယ်ခဲနေကြတဲ့ကနေအသက်ရှင်နေကြရတာပါကိုယ်ကိုမာလာတယ်ကြမ်းမာလာတယ်လို့ပြောစရာအကြောင်းသိမ့်မရှိလာပါဘူးဒါကြောင့်မို့လူမမာတွေ့ရင်ဩငါမှလည်းဖြားနာခြင်းသဘောရှိတယ်ဖြားနာခြင်းသဘောကိုငါလည်းမကြော်လွားနိုင်ဘူးဆိုတဲ့အတွေ့အလေးကိုတွေ့ပြပါဒီအမြင်လေးကိုမြင် ဖះအောင်ကအဲ့လိုမြင်တယ်အဲ့လိုမြင်တော့လောကကြီးကပြောခြင်းစရာပဲရှိတော့မယ်သူရဲ့စိတ်နှလုံးစိတ်ဓာတ်ကဘယ်လောက်ရင်းကျက်တယ်ဖះအောင်လေးကအဲ့ဒီအချိန်မှာ29နှစ်ပဲရှိသေးတာသူသေးနဲ့တွေ့တဲ့အခါမှာလည်းတာမန်ပုဂ္ဂိုလ်တွေကဟေးသူသေးငါပို့ပဲဒါပဲလေသူကသူသေးငါပို့ငါသေးသူပို့လို့မလုပ်တော့ဘူးအဲ့ကြ သူသေးငါပို့ပဲငါပို့ရင်သူသေးလူတွေကအဲ့လိုဆုံးနေရှိကြတယ်နော်သူသေးငါပို့ငါပို့လို့သူသေးကိုသေးတာမပါဘူးအဲ့ဒါလိုပဲဒီလူတယောက်သေးသွားပြီဆိုရင်ဟာသူဘာကြောင့်သေးနေတိုင်းမတက်လို့မရှောင်ဘူးဒီလူကတွေ့တာအကုန်စားဒီလူအပြစ်တင်ချက်ကလေးနဲ့ပဲဆုံးသွားရှာတာပါသူ့ဘဝတစ်ခု ငါတို့လည်းတရားအောင်မှာပါလားသေခြင်းတရားဆိုတာတို့မှလည်းရှိနေပါလားလို့နှလုံးသွင်းမိတဲ့ပုဂ္ဂိုလ်ကအလွန်ရှာဖះအောင်နမိတ်ကြီးလေးပါထင်တယ်ဆိုတာမမြင်တာတော့မဟုတ်နိုင်ဘူးအတိညာပေါ်တာကိုပြောမယ်သို့သောဘုရားဝင်ထဲမှာရေးထားတာတော့သူတို့သူနာသူသေးဆိုတာတွေမမြင်ရအောင်ခမည်းတော်ကြီးကစီမံထားတယ်လို့ဒီလိုရေးထားတာရှိဖြစ်ချင်းလည်းဖြစ်မယ်သို့မဟုတ်
A poorie party, Jaro, Mammy on Lolo Yavam. A pacing, a poor shima, Bobby. A mazing, a mazy machine. A mazy, I've been no noob you, your hope, Malay. Down with the children and Nariga, Eddie Howe, take Peter through. You did Missy will look through a lacan. And a pony to the rear. Salema and Jada, Mammy on Seaman de Sodade. ตํามันญีโอเมียนเซียนเมียนนาမျိုးမဟုတ်ဘဲနဲ့ဘုရားလောင်းတော့ကြတော့တံဝေကစိတ်နဲ့မြင်တာဘုန်းကြီးတို့တို့လည်းမြင်နေတာပဲပကတိမျက်စိနဲ့မြင်တာကိုအမြင်လို့ခေါ်လို့မရဘူးအဋိညာနဲ့မြင်တဲ့အမြင်မှအမြင်လို့ခေါ်လို့ရတာဘုရားလောင်းလေးကအဋိညာနဲ့မြင်တာအဲ့ဒီအဋိညာနဲ့မြင်လို့သူတို့နာသူတွေဆိုတဲ့နမိတ်ကြီး၃ပါးထင်ပြီးတော့ဘဝကြီးကိုညီငွေကြောက်လန့်နေတဲ့အချိန်မှာ အေချမ်းနဲ့စိန်နှလုံးရှိတဲ့ကြီးရှင်နဲ့တမာတိညက်နာနဲ့ရှိတဲ့ရဟန်းတော်တပါးကိုမြင်လိုက်တော့အဲ့ဒီဘဝကိုအားကျသွားသူစိတ်ထဲမှာဆုံးဖြတ်ချက်ချတယ်တောထွက်တယ်ပေါ့ဗုဒ္ဓဝင်မှာဒီလိုဆိုထားတာเนาะတောထွက်တဲ့အခါကျတော့ဘုရားလောင်းကဟိမန္တတောင်ချေကအလုံးသိတဲ့အတိုင်းကောသလတိုင်းထဲမှာအပါအဝင်ဖြစ်တယ် ကောသလတိုင်းနဲ့ကနိုင်ငံကလေးတစ်ခုပေါ့ကောသလတိုင်းနဲ့မှာရှိတဲ့နိုင်ငံလေးတစ်ခုကောသလမင်းကြီးကပို့ပြီးတော့ပါဝါကြီးတယ်မြတ်စွာဘုရားရဲ့ခမည်းတော်ကြီးတို့ကနိုင်ငံခတ်သေးသေးမှအုပ်စိုးရတယ်သို့တော်လည်းပဲဌာနအင်အားအမတန်ကောင်းတယ်အမျိုးအင်အားအမတန်ကောင်း အမျိုးတန့်နဲ့ပစ္စည်းဥစ္စာချမ်းသာလူရည်တန့်အဲ့ဒီဘက်မှာရှင်ပြိုင်လို့မရဘူးပေါ့သို့တော့အင်ပါယာကြီးတာကတော့အတော့ကတော့အင်ပါဟိုရင်းတို့ကကြီးတယ်ကောသလတို့ကအင်ပါယာကြီးတယ်ကောသလမင်းကြီးတို့ကအင်ပါယာကြီးတယ်ဒါစာထဲမှာလည်းပါပါတယ်မြတ်စွာဘုရားကတခါတော့မှမရှိတယ်တို့တာဂိဝင်မင်းကြီးဆိုတာတဲ့ကောသလမင်းကြီးရဲ့ ချံရံမင်းမျိုးသာဖြစ်တယ်ပေါ့နောက်လိုက်မင်းနေပေါ့အနုယန္တဆိုတာဗမာရာဇဝင်မှာတခါတော့ကရှိတယ်လို့ပေါ့တတိုင်းပြည်လုံးကိုစီယုံအုပ်စိုးတဲ့အနောထာမင်းကြီးလက်ထက်ဟိုရှမ်းပြည်ရှမ်းတောင်ပြည်နယ်မျိုးငယ်လေးတွေမှာမြို့သားမင်းတွေရှိတယ်စော်ဘွားတွေရှိတယ်သူနေရာတော့သူမင်းပဲသို့တော့ဘယ်ကြီးလာလို့ရှိရင်သူတို့ကအချံရံဖြစ် ဥတိုက်ကြရတယ်လက်ဆောင်ပန္နာတွေဆက်ကြရတယ်ဟောအဲ့ဒီပုံစံမျိုးပဲစာပေတဲ့မှာအဲ့ဒါလို့ဆိုလို့နော်သို့တော့ပစ္စည်းဥစ္စာကျွယ်ဝချမ်းသာတာတို့အမျိုးတန်တာတို့မြင့်မြတ်တာတို့ကြတော့သူကထိတ်တန်းကြထိတ်တန်းကြအဲ့ဒီမှာတိုင်းငယ်လေးတက်ကတိုင်းလို့ခေါ်တာ အဲ့တက်ကတိုင်းမှာကပိလဝုတ်ပြီကပိလဝုတ်မျိုးတော်ကနေပြီးတော့တောထွက်လာတယ်ဒေဝဒဟာတို့ကောလိယတို့တက်ကဒါတွေကိုကြော်ဖြတ်လိုက်တာနောက်ဆုံးမှာကောသလမင်းကြီးရဲ့နေပယ်တဲ့ထီအောင်ရောက်သွားတယ်အဲ့ဒီနေပယ်တဲ့ရောက်တဲ့အခါကျတော့မင်းသားအသွင်နဲ့မသွားတော့ဘူးအနောမတောင်ကန်းလည်းရောက်တဲ့အခါမှာနောက်ကအတူပါလာတဲ့ ဆန္ဒမှာဘုန်းကြီးတို့ဗုဒ္ဓဝင်ရုပ်ပုံတော်တွေငယ်ငယ်တုန်းကကြည့်ဘူးတယ်မြင်းမီဆွဲမောင်ဆန်ဆိုပြီးမောင်ဆန်ကမြင်းမီဆွဲလိုက်ရမြင်းမီဆွဲလိုက်ရင်ဖြစ်နိုင်မှာမြင်းကန္တာနဲ့ဒီလူပြုတ်ကြတယ်နော်မြင်းမီဆွဲဆိုတာအမှန်ကတော့မြင်းကရေထဲကိုဖြတ်တဲ့အခါမှာ မြင်းကအမီးကိုခါတတ်တာသူကဖရာအလောင်းရဲ့နောက်ကနေမြင်းပေါ်မှာပဲထိုင်လိုက်ပြီးတော့မြင်းမီးကိုကန်ရတာအဲ့ဒီလိုဟာမျိုးသားဖြစ်တဲ့နေပေါ့နောက်ကတွဲလောင်းကြီးမြင်းမီးဆွဲလိုက်ရမယ်ဆိုရင်တော့မသက်သာဘူးမြင်းပြေးလို့ရှိရင်သူခံနိုင်မှာမလားခံနိုင်ပါဘူးအဲ့တော့ပကြီးတွေဆွဲထားတာဟုတ်မှမထင်ပါဘူးအဲ့လိုနော်မြင်းတော်ကဆိုတာ ဘုရင်တွေမှာမြင်းကိုစောင့်ရှောက်ထိမ့်သိမ့်တဲ့ပုဂ္ဂိုလ်သွားเสียရရှိရင်လည်း तू က
ตุเมนตุสีไล่ขึ้นเลยไล่มั้ยโตหมูนอกกายเลยไล่อ่ะมั้ยป้อเอลุไล่ได้ปกกูเว้ยผิดไหนอนอมตองกันยောက်ได้อาคาจ้ะรอมောင်ซันเนี่ยเมียนกูเปลี่ยนหล่นไล่ไปแล้วซัมเปไล่ได้ซัมเปไล่ได้อาคามาพะยาลองเนาะป้าน่ะได้ตันเนี่ยด่าเนี่ยผัดไล่တော့พะยาลองเนี่ยสั่นละเน็ดติหลอกไปจิจันเนาะ สะดงท้องถ่าเลยลุเส้นแท้ก็จีตาสะเปงโกสุพี่แล้วสะดงนี่ท้องถ่าชื่อตรงนั้นไม่มีเมนตาฤท้องเนี่ยตะท้องอยู่เนาะคุกิโพเกตวาฤก็น้าแลฉิมาแลเออสะเปงท้องถ่าอะดิอะท้องนี้ผีพี่แล้วท้องนี้อะยิงก็นี่ผัดไล่ได้อาการแล้วไอ้สัมเมนนี่ก็ปี่จะไม่ทวาเวเนี่ยท้องถ่าได้ปုံสันမျိုးนี้ไอ้ไต่เม ยังกันนี่ผัดไล่ได้คําสุสุชွญๆนี้ผิดจันเนี่ยเล่นน่ะเต็ดหลอกไปชื่อเลยป้อเอ้อน่ะก็ทุรุซ้ําๆเลยพระอาหลองไอ้ไอ้เฉิงยึกไปไล่ได้ซ้ําฮะบร่อมาเปลี่ยนไปชี้มะล่ะรอบุเต็ดๆลงดีซ้ําแม้เล่นน่ะเต็ดไปอาจารย์ว่าพระอาก็กระดงจ่องๆนี้ไม่หุบซ้ําเป็นเล่นน่ะเต็ดสิไอ้พ่อนี้ฤาเลยเว้ยพระอาขึ้นปุถ่าเลย สัมเป็นเล่นนะติที่อ๋ออาศีทาควรရှိတယ်เนาะဘုန်းကြီးတွေသဘင်ရှိနေမပြောကြနဲ့ဗမာဘုန်းကြီးတွေကတော့အာศีทาလိမ့်မရှိဘူးတီဘုန်းကြီးတွေကအာศีทาတော့ဗမာတွေလူငယ်လူရွယ်တွေကရုံးစတောက်လောက်ရှိတယ်သူတို့လက်နှစ်သစ်တော့ထားခွင့်ရှိတယ်လက်နှစ်သစ်သို့မဟုတ်တချို့ကသဘင်ဆိုတာကတန်တဲ့လူじゃတန်တာရှိမတန်တဲ့လူကမတန်ဘူး เออเมียนสอนพระองค์ก็ยะหันนี่ကိုသဘင်အရှိမထားဖို့ကန့်တတ်ချက်ကတော့ဘယ်လောက်ထိထားနိုင်လို့ဆိုရင်လက်နှစ်သစ်လက်နှစ်သစ်အရှိထားခွင့်ရှိတယ်အချိန်ပိုင်းအားဖြင့်နှစ်လမရိပ်ဖက်နေခွင့်ရှိတယ်အဲ့ဒီမှာတစ်ခုနဲ့တစ်ခုအကန့်အသတ်လုပ်ပေးထားတယ်နှစ်လပြည့်ရင်လည်းရိတ်နှစ်လအတွင်းလက်နှစ်သစ်ဆိုရင်လည်းရိတ်ဒီလိုဆိုလို့တယ် ရဲ့အတိုင်းတာနဲ့ဆိုရင်နှစ်လပဲထားဝင်ရှိတယ်အရှိနေနဲ့ဆိုရင်လက်နှစ်သစ်ပဲထားဝင်ရှိတယ်အဲ့ဒါကြောင့်မို့သဘင်တန်တဲ့ပုံကိုယ်တွေကနှစ်လအတွင်းလက်နှစ်သစ်တက်ကြောလာရင်ရိတ်ရတယ်ဒီလိုဆိုလို့သဘင်မတန်ဘူးဆိုလို့ရှိရင်လည်းပဲနှစ်လပြည့်ရင်ရိတ်ပေါ့ဒါကဝီနိစိကံဒွေမာတိကံဝါဒွေဝင်ခုလံဝါလို့စာပေမှာဆိုထားတာရှိတယ်အဲ့တော့မြတ်စွာဘုရားဆိုပင်ကလည်းအဲ့လိုလက်နှ
kama apoma pulongali lobi do tuda. Eranga yongchido go te tuda. Amanga payaga sadom ho hu. No? Sabinli suzu chonyon li pinida. Tao pakan kika yo waro di jada. Suzu chonyon li vipyada. Aku no bay. Di jada moho u sadoni lupsi. Payaga sadoni nelu di lo tending on ten li. Alo mogu, launo waga di vio yepia lata. Lenati. Sabinlia suzu li pita the lo live. Pian bido quam jado, cookie lunga luere, hola sabin, a mu mu lode, town ali, town yan lao town, moti on town so at town, she did. Hello, the bawaga, pea lao jado, town it. Pija madwabu, it got me a little lobido, pea lao no liha. Use an adonze, can you chat your bido, petty on yop doadum, de asha wood, rasa jo tea yop. ราชจุบีย่อมได้อาการจ้ะมันได้ไปส่งงานเว้นโยลีอะไรมาดันละเงเลงเงตอนนั้นบางเว้นเนี่ยสอนจีเดแต่จีเดลูกเดียวมาเว้นลิชิเอริกเกะอากูก็เนื้อเส้นก้อนเนี่ยสอนลุงเงลีโยลีอะไรช่อจอยลุงเงลีเดียวฮะตัวเราเซียนหัวดินเนี่ยส่งงานเว้นละเลยยันดอลีเดียวมาส่งงานเว้นละเลยสอนแต่ไม่รู้ว่าโอ้เจ็บเจ็บเสร็จแบบนี้ตอนนั้นไม่ยิ่งอะไร ดูอะไรไม่มีเหมือนเลยไงไงอยู่เอชินี่เลยพยายามเราหนูมีโน้ตดูเสกเวนซ่ามีอะไรเด็กค่ะน้องก็ตั้มันนี่ก็รู้เลยเนี่ยจริงๆเลยไม่รู้เปล่ามาตัวสิเนี่ยพยายามเดินสุดละไล่ชีสงครามปีเด็กค่ะจ้ะเราจะอยู่ปีนั้นก็ต้องอาลุงเนี่ยก็ปั่นดัวสุดเลยต้องชีวิตจ้าป่ะตั้มันนี่ก็น้องก็นี่ไล่ตัวไปแล้วพยายามเราหนีเนี่ยด้วยปี เป็นยังไงกูชอบท้าใครไล่เดี๋ยวก็ไม่ใช่พี่มันต้องสั่งจีเป็นยังไงไล่ล่าเลยเป็นมิตรอะไรไล่ล่าไปแล้วไม่ได้ป่ะ
เพิ่งก็ลาลาโรพาลูမျိုးรุ่งบ่ถ้าท้องสันได้บ่ฮ่อนทุรุสันสันยกเยก็อําดันละบ่ชอมบ่โรเงยเวรโรตันดอมีได้ครั้งจังเนาะอ้าตูก็ตะกะไดตู่ดอรณะมีนี่เยตาตะจาหลูမျိုးบ่สุนารีก็เปล่าโรเวมิตาณะมีนี่อ่ะเมี้ยนๆๆขึ้นเลยเอ้อล่ะสมมุติสิเนี่ยตูเนี่ยอดูนั้นดอไล่ณีบ่บ่ ဆိုတော့မဟုတ်ဘူးတဲ့ကျွန်တော်ကကာမဂုဏ်အာယုန်တွေကိုမလိုချင်လို့စွန့်ခွာလာခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်တရားဓမ္မကိုပဲရှာမယ်မတရားတရားရှာဖို့ထွက်လာတာလို့ရှင်းပြတဲ့အခါဗေမိတာရမင်းကြီးကဒီလိုဆိုလို့ရှိရင်တရားတွေ့လို့ဘုရားဖြစ်ပြီဆိုရင်သူစီအရင်လာခဲ့ပါပေါ့သူနိုင်ငံကိုအရင်ကြွားခဲ့ပါလို့ဒီလိုဖိတ်အေးရသကျိုးပြေပတ်ဝန်းကျင်မှာအဲ့တုန်းကဘာသာတရားတွေထွန်းက อยู่วาระเหมี่ยวๆสว่าท้องก้าได้แท้มั้ยพระอาหลองเนาะเลยอ่ะอาลาระโรกาลามะโรဆိုတဲ့နာမည်ကြီးတမထကျင့်စဉ်ကိုအောင်းနေတဲ့ယသိကြီးတွေစီသွားနေခံပြီးတော့ကျင့်ထူးထူးခြားခြားအောင်မြင်ပေါက်ရောက်လို့ယသိကြီးတွေကတောင်တန်တော်နဲ့သူတို့ဆရာအဖြစ်မိတ်ဆွေအဖြစ်သူတို့ခိုင်းထဲမှာဝင်ဖို့ဖိတ်ခေါ်ကြတယ်ဘုရားလောင်းနေဟာငါရှာတာဒီတရားမဟုတ်သေးဘူးဆိုပြီးတော့သူတို့ဖိတ်ခေါ်တာကိုညှင်းပယ်ပြီ
nào sâu đập ba ở trên này sắm bì rồi trên này nín này trên này để trên này để khám mà trên này thì gặp lão thi ông số đoạt đấy này đâu cái ra sợi à trên này để bầu này tiêu phổ thà là tùy công tùy lợi mấy phía ấy lão nô ha à sao phía gì phía bì rồi trên này đó nếu biểu là ba để gì trên này công đoá mấy mấy cháu cháu này phía bì rồi đó cái phố ở gì đó phía đoá bì rồi phải cái lại lưu sinh cho yêu tòa thị cho yêu cái lại lưu sinh phải nè cho yêu nè cắt tòa lại lưu cho ra nó ở lâu thì ở trên này thì số tòa này anh ta giao tòa ông chen lại thả ở đây lưu chen này chen đi mà ở bên bán cái chen này để chen mà và mà đi đấy mà rồi bảo đồ viên bây giờ anh ấy chăn nhàn bây giờ gì thế này rồi mà đi u tam yêu đi cả này ô đặc khắc sa re pa ra le si để mà pa ra le si để mà bên sa di gan na da ga phaya lao na la bi yo saung ni ti de de ya chen ne so ra ma le yo ma tin saung yo nyin de lu chin ya de lu na da ga la ta ti pe de lu yi di bu ruin ni ma da myu ri de kha de chu a ma pa ba u de ke pa li lu yi tha de sa ri de ma ma pa no a da ga myat swa phaya ga upama ni ne to na ma thi ku pye myet than nan chin ne kha ma to na ma thi ku ni pe da mình mà lấy ông mà tiền chén à đấy, số là to nào mà thiếu béo à, phải à, cô này chén này thằng nào chén cái đấy, chén lại đây cả, nấu xong chén này số đó luôn, phải à, lão học lão thi ông số đó luôn số luôn xin, mà đây nhà này mình lâu này, ngôi nhà mau bị rồi lé đó, chén chén thi ông, từ đó mẹ nề tha thi ông cũng yếu đó, ai đi chén này mà, bây giờ là bị rồi sáu béo là luôn số. Chỗ lưu lá dòng này, mà nà ta chỉ là yếu lá bí rô. Phía lâu ngủ lá bí rô, bíu đấy. Bà bíu ra đâu, sổ. Đó là bí mít thần là chân này, chân này là đau mạ. Cô lưu chân này hả, mà yà vũ sổ ra. Thì chân, lưu đấy cái xa mô vũ đấy. Lâu mà nền này bó. Lưu hoa, ở tất xin mô hoa, dễ chí đấy. Ở tất xin, chân này cú đồ con ngủ rì, lâu này nền lưu lá bí rô, bíu ra. Ấy đi chẳng hạn biểu đấy chị mà, phía lâu này gặp phải biểu rồi sao? Ngã đất xem một lâu này là mà hậu phù, mình biểu đấy cú đuổi lên ngã mà lôi chân, ngã lôi chân nào mà đi hạ tây áp về lôi chân, suy đấy chị mà phía ngã, ê tận đi mà xí đấy lùa mà ao này mù số bị thì chẳng hạn lấy biểu, nó, mà quan được không mà khé khé vong, âm nhạc yêu chắc chắn, tây áp chân này bao gồm đi này về khé khé vong nhom nhạc số chắc chắn. Thế là đầm mà ở nhà mà ở miền sông sinh giáo phụ sở khá khá thì nhái phát cho họ. Nó ghi dì vay lâu đẹp bố gồ lì lấy khá khá bóng nhóm nhá sở phát cho cái án bố gồ lì xì ra. Thế là sở ra cháu bố bí rộ lên nét à. Phía hát lâu nào đi à khá khá bóng xem yêu phát cho cái án phát cho cái án áo mà nà đá dì vụ tù bàn bèo đá giá gán đi nè hóa thả ra xì lấy bó. Mình phản ý thả rè khá khá thì thuốc phát cho cái án. Âm nhạc gì vậy?
Eri kaike seyaku pshacho wosura tati mesire lui pshacho nai muwa ngaruwaro tati sire mo mayame chen namu so pu no pya long lima baba rose tata yongji jet gentane pony do de re balo de yamaya yongji jaka taima gentan shido shido ma gentan no pya longa yongji jet gentane yago yayame shigo shiame sura yongji jessi ยงจีเจ็บเปลี่ยนทําไม่มั้ยลูกลูเปลี่ยนส่วนเลยไม่อยากรู้ยงจีเจ็บတော့ရှိတယ်လုံလဝီရိယမရှိဘူးပြင်းနေတယ်ဆိုရင်ဘယ်လိုမှမရနိုင်ဘုရားလောင်းကငါ့မှာယုံကြည်ချက်လည်းရှိတယ်လုံလဝီရိယလည်းငါ့မှာရှိအေးယုံကြည်ချက်လည်းရှိပါရဲ့လုံလဝီရိယလည်းရှိပါရဲ့အတိညာမရှိဘူးဆိုရင်လည်းမအောင်မြင်နိုင်ဘူးအတိညာဆိုတာအမတန်မှအရေးကြီးတယ်ဟုတ်လားမြတ်ကန်းလို့ ส่งไม่ပြီးတော့ယုံလို့ရတာမျိုးမဟုတ်ဘူးဒါကြောင့်ငါ့မှာကပြင်းထန်တဲ့ထမြက်တဲ့သရာစွမ်းအားရှိတယ်စွဲမြဲတဲ့လုံလဝီရိယရှိတယ်ထမြက်တဲ့ပညာရှိတယ်ဒါကြောင့်မို့ငါလုပ်တဲ့အလုပ်ဟာအောင်းကိုအောင်းဒါတွေဟာလူတွေရဲ့တတ်တိပဲရေစွမ်းတတ်တိတွေပဲမင်းဖန်တီးထားတဲ့ဘဝမှာလူတွေဟာအခက်အခဲဆယ်မျိုးဖြတ်ကျော်အောင်အဲ့ဒါကိုပဲမန်စစ်တက်ကြီးဆယ်ခုလို့ဒီလိုလဲပြောရတယ်ပေါ့
ไอ้ไข่บีอนัญญาโบยาจูซาได้มั้ยบ่เอริณมัตติกะบ่าโรบ่งอีโดดุริแลจิณมัตติกะกามกุงอายุ5บามาเปียวณีเลยสุดะเซนซวยเพลชั่นดีไซน์ฟอร์เซนซวยเพลชั่นเปียวเสียอายุนี่บ่มาเปียวจินเนี่ยสึกคลีดีสึกคลีโกต้นหลั่นพี่แล้วกามกุงอายุงะถั่วผู้สุดะลွယ်ดล่ะแค่ดล่ะอ๋อ โลกมาลูฤอายิชิแท้มาจิเอริอเส้นโหไม่จ่อနိုင်ญาอะกุเตียนะไปเอตัตฤแท้มาเนี่ยดีอเส้นไม่จ่อနိုင်ลูกลูกบัวมาหรอล่ะณีจ๋าน่ะหรอล่ะดีอเส้นจ่อลุษิยเนี่ยอะမျိုးသားฤเนี่ยกระดงดงพุ่งอยู่บัวมาเว้ยอะမျိုးทมี้ฤเนี่ยตีละษิยบัวมาเว้ยตลอดดีอเส้นเนี่ยมาเว้ยตรุนอกสุบณีจาบีกามาติปฐมาเตนาอ๋อปฐมาอะแค่แค่จี้แท้มาเว้ย อาเปาะပြီးတော့နောက်ဆုတ်ပြီးတော့ဒီထဲမှာပဲနစ်မြုပ်ပြီးတော့နေကြတယ်ဒီအခက်အခဲကြီးကိုရှေ့ကိုကြော်တက်နိုင်စွာမရှိကြဘူးတဲ့ဟုတ်ကဲ့လားကဲဘုန်းကြီးဘုရားရောက်သွားပြီတဲ့ကာမဂုံအာယုန်တွေကိုစွန့်ပယ်လိုက်ပြီလူလောကလူပေါင်းကိုခွာချောင်လိုက်ပြီပထမတဆင့်တော့ဖြတ်လိုက်ပြီဖြတ်လိုက်တဲ့အခါဒါပြီးပြီလားလို့ဆိုတော့နောက်ထပ်အခက်အခဲတစ်ခုထပ်တွေးလိမ့်မယ်တဲ့ဘာတွေတွေးလို့
ပြောဘူးတရားဓမ္မနဲ့မပြောဘူးဆိုတာလာပြန်တယ်ဟုတ်ကဲ့လားပြောစရာကောင်းတာကလူဘွားလေဘုန်းကြီးဘွားဆိုတာပြောစရာမကောင်းဘူးလေဒါမှန်တာပေါ့အပြောပါးတွေလုံနေလို့ရှိရင်ဘုန်းကြီးဘွားနဲ့မတန်ဘူးလေအဲ့တော့လူဘွားခွာရှောင်းနိုင်ပေမဲ့လို့သာသနာပေါင်းရောက်သွားတဲ့အခါကျတော့ကုသိုလ်တရားနဲ့မပြောနိုင်ဘူးဆိုတဲ့ဒုတိယအခက်အခဲတစ်ခုနဲ့မတွေ့ရပြန်ဘူးလား ရှိတော့ကပြောတဲ့ကြားဘူးတဲ့เนาะတကယ်အဖြစ်ပြက်တော့လဲဟုတ်ချင်မှာဟုတ်မယ်ပေါ့ဟုတ်ချင်လဲဟုတ်လိမ့်တော့ရမှာတဲ့ဆရာတော်ကြီးတပါးမွေးနေ့ရောက်တဲ့အခါကျတော့အဲ့ဒီနေ့ကလည်းဆရာတော်ကြီးအသက်80ပြည့်တဲ့နေ့တဲ့ညတစ်ခေါင်ကျော်လောက်မှာဆရာတော်ကြီးကជីတီတွေခေါင်းလောင်းတွေကိုထိုးတော့ရွာတဲ့ကလူတွေကဟာចောင်းကជីတီတွေထိုးတယ်ဘာများဖြစ်တုံဆိုပြီးတော့လူတွေကចောင်းကိုပြေးလာက
ลูกเรียนจะจะบีจะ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 บีจะจะยาวหลายจ้าเลยยาวเรียนลูกเรียนตอนนี้มีส่วนไหนขาดจ้าเราเสียพยาบาลลูกจีดีเลยข้างล่างเข้าถ้าเราโน้นส่วนเอ้ยมีหนูทายเนี่ยทายเนี่ยอาเปียวไหมอาเปียวไหมอาพงศ์นี่บอกยาวหลายดีนี่อาเดชเสียบีบีเด้ออาเดชเสียบีเด้ดีกันนี่เป็นอาส่งเชียร์ไล่เด้ลูกไม่ทวดดอกหู เอ้าจะมูอันนี้เสียงมันเปลี่ยนข้างล่างมันทุเรศสุดเลยเด็กไม่เปลี่ยนเลยมั้งเอ้าดูดีอะแค่แค่เด็กคุณอะตัวเราเสียงบอกว่าเปลี่ยนไปอะแค่แค่เรศสุดฮะถ้าแค่แค่จิตคุ้มไปแกก็มีดีนักคุ้มพิจารณาไหมกรรมกรอายุสุดแล้วเลยพิจารณาไปมาเปลี่ยนวุ้นสุดเลยอะไรดีดูดีอะแค่แค่อยู่เลยพิจารณาไป
ตาดนาบอกมาเปียววาบีเด้เนาะไอ้หลุเปียละเด้อะคันจ้ะรอบาเนี่ยตุ้ยเปลี่ยนกามาติปฐมาตีนาดุติยาอรติโหสติตัตติยาคุบิปาตาติพ่อนี่บัวตีนะสินบัวซะรอวิกัลละบัวสนะทิ้งๆซอกๆรอญาษาไม่ซายาสนุเฮนุสรอละกัตตะลุสินกองกองซามันกัตตะลุไม่สินกองกองไม่ซายาลูรีลูกูซาจินดุรอซาลุไม่อยากพูซัวเนาะไอ้อีคันมาซาได้คันไม่ซาไปพูล่ะ พ่อนี่ดูดการะกมารีแกนี่สินเนี่ยญาโกษาจินดูซาลุไม่อยากพูซัวเนาะไอ้อีคันมาซาได้คันไม่ซาไปพูล่ะพ่อนี่ดูดการะกมารีแกนี่สินเนี่ยญาโกษาจินดูซาลุไม่อยากพูซัวเนาะไอ้อีคันมาซาได้คันไม่ซาไปพูล่ะพ่อนี่ดูดการะกมารีแกนี่สินเนี่ยญาโกษาจินดูซาลุไม่อยากพูซัวเนาะไอ้อีคันมาซาได้คันไม่ซาไปพูล่ะพ่อนี่ดูดการะกมารีแกนี่สินเนี่ยญาโกษาจินดูซาลุไม่อยากพูซัวเนาะไอ้อีคันมาซาได้คันไม่ซาไปพูล่ะพ่อนี่ดูดการะกมารีแกนี่สินเนี่
ဟုတ်ကဲ့အပြောတဲ့ဆုံးတော့မှာပဲဘိုက်စာတာမခံနိုင်မြန်မှုအဲ့ဒါတတိယအခက်အခဲတစ်ခုပဲအဲ့နောက်တစ်ခုကျတော့ဘိုက်စာတော့မဖြစ်လာတော့နောက်တစ်အခက်အခဲတစ်ခုကဘိုက်စာတော့စားကျင်တဲ့တဏှာတွေပို့ပြီးတော့တိုးတက်ပြီးတော့မလာဘူးလားမလာပါဘူးတန်တလာတယ်အဲ့ဒါတဏှာဖြစ်လာတယ်အဲ့ဒီတဏှာကိုကျော်လွှားဖို့ဆိုတာဒါသုဒ္ဓအခက်အခဲတစ်ခုရောက်လာပြန် စတုထအခက်ခဲတခုဒီတဏှာကိုပဲကြော်ဖြတ်နိုင်မြန်ပြီအောင်ဤသိခံပြီးတော့ကြော်ဖြတ်နိုင်မြန်ပြီဆိုတော့မှပဲနောက်တစ်ခုဘာလာတော့တရားလေးအားထုတ်မယ်ဆိုလို့ရှိရင်ငိုက်လာပြီနော်တခြင်းနားထောင်ရရင်ရုပ်ရှင်ကြည့်ရရင်တနေ့ကုန်ကိစ္စမရှိဘူးတရားထိုင်ရမယ်တရားနာရမယ်ဆိုရင်ခေါင်းလေးကငြိမ့်ငြိမ့်လာတယ် ဘယ်အနေကြည့်ရင်တော့အင်းသဘောကျလို့ခေါင်းဆက်နေတဲ့ထက်မဟုတ်ဘူးအဲ့ချင်းလို့ဟောအဲ့ဒီထိနာမိတ္တလို့ဆိုရယ်စိတ်ဓာတ်တွေပြော့ညံ့ပြီးခေါင်းတဆတ်ဆတ်ဖြစ်လာတာမျိုးဟာလည်းပဲအခက်ခဲတစ်ခုပဲဒါတရားထိုင်မှုတဲ့လူတွေပိုသိတယ်ပိုသိတယ်အေးအဲ့ဒီအခက်ခဲကြီးကိုကျော်လွှားနိုင်ပြန်ပြီဆိုတဲ့အခါမှာနောက်ထပ်အခက်ခဲတစ်ခုထပ်လာအောင်ပါဘာဖြစ်လဲ ဘုန်းကြီးရဟန်းဘုရားတရားဓမ္မကျင့်ရတယ်ဆိုတာတယောက်ထဲနေရတယ်တယောက်ထဲနေရတယ်တောထွက်တယ်ဆိုတာလဲတောထဲမှာသွားပြီးတော့တရားကျင့်ကြရတယ်တရားကျင့်တဲ့အခါကျတော့ကြောက်သေးတာကိုညကျတော့တစီတရေကြောက်သေးတယ်အဲ့ဒီကြောက်စိတ်ဝင်နာကိုကဒါအခက်ခဲတစ်ခုပဲစတ္တာဘိရူပောဆတိ၆ခုမြောက်အခက်ခဲကကြောက်လန့်မှုပဲ ယောက်ထဲမနေဝမနေရဘူးမနေဝမှုဆိုတာအဲ့ဒါတရားကျင့်မှုအတွက်ခက်ခဲအဲ့ဒီကြောက်လန့်မှုတွေကိုကဲကျော်လွှားသွားပါပြီတဲ့ကျော်လွှားသွားပြီဆိုတော့ဘာတွေလာမလို့ပင်စမန်ထိနာမိတ္တာတိစတ္ထဘိရူပောဆတိအဲ့ဒီကနေပြီးတော့နောက်ထပ်အခက်ခဲတစ်ခုဘာရောက်လာပြန်နုံဆိုတော့ ကာမတိပထမသေနာမြတ်စွာဘုရားလောင်းကကထာလေးနဲ့ဟောတာเนาะပထမအခက်ခဲကကာမကာမတိပထမသေနာဒုတိယအရတိဟုတ်စတိသူတော်စင်ဘဝမပြောနိုင်တာဒုတိယတတိယခုပိပါဒတိစတုတ္ထိတဏှာဟုတ်စတိပင်စမန်ထိနာမိတ္တာတိသတ္ထဘိရူပောဟုတ်စတိကြောက်တာနောက်ပြီးတော့ဘာဖြစ်လာတော့ဆိုလို့ရှိရင် အောင်မြင်လာပြီအောင်မြင်လာတဲ့အခါကျတော့ဘာတွေဖြစ်လာကြောက်လွှားမှုတွေကြောက်ရွံ့မှုတွေကြော်ဖြတ်ပြီးတော့တော့ရကြောင်းမှတရားနဲ့ပြောနေပြီဆိုတော့လူတွေကလိုက်မလာဘူးလားယဟန္တာယဟန္တာနဲ့လိုက်လာတယ်လှူကြတယ်တန်းကြတယ်တန်းတဲ့အခါကျတော့ဟောလာပါလာလာပါတွေများလာတယ်ပူဇော်တဲ့လူတွေကများလာတယ်ကိုယ်ခွဲတဲ့လူတွေကများလာတယ်အဲ့ဒါကြီးကလည်းအခက်အခဲတစ်ခုပဲ အဲ့ဒါကြီးအခက်ခဲ။အိုးတော်တယ်မှာမှဘသူနဲ့မှမတွေ့ကြမှာမှုဆိုသွားနေလိုက်တွေးကြ။မရောက်ရောက်အောင်သွားကြတယ်ရှားကြတယ်နော်။ကိုကိုရင်ကျင်းမှုတော့သိစိတ်မကူဘူးသွားတွေးကျင်တယ်ဖူးကျင်တယ်။အဲ့ဒါမျိုးတွေနဲ့တွေ့တော့လာပါတို့တက်ကာရတို့ခုံတဲ့ရင်ကလည်းကြီးလာတယ်နာမည်ကလည်းကျော်လာ။
ဟောအဲ့ဓာတွေပေါ်မှာသွားနစ်မွန်လာလို့ရှင်အခက်ခဲတခုနဲ့သူရင်ဆိုင်ရပြန်ပြီတဲ့နောက်တစ်ခါအခက်ခဲတခုအဲ့လိုကြီးပွားလာတဲ့အခါကျတော့ဘာဖြစ်လာလူတွေကနေပြီးတော့ကိုယ်တော့ကဝိုင်းပြီးတော့ပူဇော်ကြတယ်ဝိုင်းမြောက်ကြပြီဆိုတဲ့အခါကျတော့မန်တက်လာဟောမမနာတခုတက်လာပြန်အဲ့ဒီမမနာတက်လာတယ်မမနာတက်လာပြီးတဲ့အခါကျတော့ဟော မမနာတက်လာတာကိုအခက်ခဲတစ်ခုဖြစ်သွားပြန်ပြီအဲ့ဒီမမနာတက်ပြီးတဲ့နောက်မှာမမနာကိုနှိမ်လင်းနှိုင်လဲပြန်တော့ခါကြဘာဝင်လာပြန်တော့ဆိုမက္ခတဲ့ထံပါမက္ခဆိုတာဒီငါတော်လို့ငါအောင်မြင်တယ်လို့ကိုယ်ကိုကိုကိုကြိုးစားလို့ကိုရတယ်လို့အထင်ကြီးလာပြီးတော့ဘူမထားတော့တဲ့အနေထားမျိုးတွေဖြစ်လာသူတစ်ပါးရဲ့ခုံကျေးဇူးတွေဘာတွေကိုအတိမတ်မပြုတ်ချင်တော့ဘူးเนาะ ဘုသူ့မှာအလေးပေးစရာမလိုတော့ဘူးဆိုတဲ့အနေအထားမျိုးတွေခက်ထန်မှုတွေစိတ်ဓာတ်ကအဲ့လိုဟာမျိုးတွေဖြစ်ပေါ်လာတတ်တယ်အဲ့ဒါနဲ့အခက်ခဲတစ်ခုပဲအဲ့ဒီလိုအခက်ခဲတွေအမျိုးမျိုးကြော်ဖြတ်ကြလာဘောတက်လာဘတက်ကာရတိလောကမာနောမခောစာဟောတော့ဒါတွေဟာဝင်လာတယ်အဲ့ဒါလိုဝင်လာတာတွေကိုမဖြတ်ကျော်နိုင်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တယောက်ဟာ ဘယ်တော့မှဒီအခက်ခဲတွေကိုကြော်လွှမ်းနိုင်လောက်အောင်စွမ်းရည်တတ္တိမရှိဘူးဆိုလို့ရှင်တရားဓုတရားမြတ်တွေ့တဲ့အဆင့်ကိုမရောက်တော့ဘူးနောက်ဆုံးဘာနဲ့အဆုံးသတ်သွားတော့ဆိုရင်မမနာတွေဖြစ်ပြီးတော့ခက်ထန်တဲ့ဘုန်းတော်ကြီးပြီးတော့ခက်ထန်တဲ့အနေထားအထင်ကြီးတဲ့လူတကာအထင်ကြီးခံရမှုပေါ်မှာနစ်မျောပြီးတော့တရားဓမ္မနဲ့ပြန်ပြီးတော့ဝေးကွာကြဆုံးသွားတဲ့အနေထားမျိုးရောက်သွားနိုင်ပါတယ
ทีนี้ท่านก็หนีไปတော့งาที่อิจฉ์မျိုးကိုကောင်းတဲ့အကျင့်တွေကိုလက်လွတ်ဆုံးပယ်မှာမဟုတ်ဘူးရံပွားကပြန်လွတ်မှာမဟုတ်ဘူးပြန်လဲမှာမဟုတ်ဘူးဆိုင်းတတ္တိမရှိတဲ့ပုဂ္ဂိုလ်တွေဟာနောက်ကြောင်းပြန်လှည့်ပြီမဲ့လို့ငါလို့ဆိုင်းတတ္တိရှိတဲ့ပုဂ္ဂိုလ်မျိုးကဘယ်တော့မှနောက်ကြောင်းပြန်မလှည့်ဘူးမန္တရဲ့တတ်ကြီးဆက်တတ်ကိုငါဟာကြောပြနိုင်ပြီလို့ဖះလောင်းတော့ကငါကြောပြ
อดีตปัญญาတွေငါမှာရှိတယ်အဲ့ဒီတရားစွမ်းအားလုံးလဆွမ်းအားအဒီပညာစွမ်းအားတွေကိုတုံးချပြီးတော့ငါမင်းရဲ့ဒီအခက်ခဲဆယ်ရက်ကိုဖြတ်ကျော်ပြီးတော့ငါလူကျင်တဲ့တရားဓမ္မပန်းနိုင်ကိုရောက်အောင်သွားမယ်လို့ဖះလောင်းတော်ဟာအင်မတန်ကြီးမားတဲ့အဋ္ဌဌာန်နဲ့လောင်းတော်ဘဝကမင်းကြားခဲ့တာဖြစ်ပါတယ်เนาะအဲ့ဒါကိုကျက်တဝင့်ဖတ်ရှုကျင်ကြလို့ရှိရင်တော့တုတ်တန်ဒီပါဠိတော်ပဓာနတု
ဒါကြောင့်မို့တရားချင်းခင်သူတော်စင်ပြိတ္တတို့နိဗ္ဗာန်ချမ်းသာကိုရောက်ရှိဖို့အရေးနဲ့ပတ်သက်လာတရားဓမ္မဓမ္မအသိဉာဏ်ကိုရရှိဖို့အရေးနဲ့ပတ်သက်လာလို့ရှင်အဲ့ဒီအခက်အခဲမျိုးစုံကိုဖြတ်ကျော်ကြရမှာဖြစ်တယ်မဖြတ်ကျော်နိုင်ဖြတ်ကျော်နိုင်လောက်သရာဆိုတဲ့စွမ်းဤတ္တိတွေကြိုးပမ်းအားထုတ်မှုဆိုတဲ့စွမ်းဤတ္တိတွေအတိပညာဆိုတဲ့စွမ်းအားတွေဒါတွေမထက်ဘူးဆိုလို့ရှင
ဖြစ်ပါတယ်ဆိုတာကိုသဘောပေါက်ပြီးတော့မိမိတို့တဏ္ဍာမှာဆွမ်းရည်တတ္တိတွေပြည့်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တတ္တဝါများစွာเบี้ยงกว่าชันตาจะบาสิตัตตวะมะสวาเบี้ยงกว่าชันตาจะบาสิเมตตาเยจังตุงกาภัง
Mitayijan Tungapcham Yenjan Javazi Tessi Jamma Sechanda Luya Sanda Bjivazi Tessi Jamma Sechanda Luya Sanda Bjivazi Dhammodaram Bivaitavana Vidhatave Tamuhadam Azaramara Titibhavo Nevanam Yandu Taro Dhammodaram Lovado Dhamma Saitam Kimpyauchi Eteyasego Bivaitavanta Shimpya Taujaya Najaya Gondoja Vidhatave Pusa Nyenau Gileta Sayatau Hudamyarodi The Muhada Pinja between Jimadin the Ghetto, King Sin Limpion Pimayon, Pepsha Agoni, Hondu, Sinjimadu, Shijavazi Gondari, Azaramara, Ojin Le Qua, Najin Le Kinti Jin Le Shintado, Tidiba Ungilida, Bukadin Kinya, a sip Shibitado, Nevana, Nevan Huko, Ibiurodo. Taro de Achekin se gong winya duro zim yadu di Yandu parami asin zim yinem yin yi Malim bonde sayo do mujavazi gong da di